ကျွန်မမင်္ဂလာပါရှင်မစ္စတာမြန်မာရဲ့စေရို့အကြောင်းစစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့စက္ကောင်အမျိုးမျိုးနဲ့ထပ်တူကြတရုတ်ဆောင်ပြီးတော့ပြည်သက်တွေရဲ့အားပေးချက်ခင်မှုကိုရရှိထားတယ်ခင်ဂျွန်ဟွန်နဲ့ပတ်သက်လို့အစိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးချင်ပါတယ်နော်လက်ရှိပြည်သက်တွေကြားထဲမှာရေပန်းစားနေတဲ့မစ္စတာခွင်းဆလန်တွဲမှာကောင်းဆောင်မင်းသားဖြ
နဲ့ပတ်သက်လို့ဘာတွေရှိမလဲဆိုတော့သိရအောင်အစစ်အစစ်လေးစလိုက်ကြမယ်နော်1990ပြည့်နှစ်ဧပြီလ5ရက်နေ့ကတောင်ကိုရီးယားနိုင်ငံဘူဆန်မှာမွေးဖွားခဲ့တာဖြစ်ပါတယ်အရှေ့မြင့်ကတော့6ပေရှိပြီးတော့သွေးမျိုးစားကတော့ A ပါအမျိုးသားအနုပညာတက္ကသိုလ်မှာတရုတ်ဆောင်မေဂျာနဲ့ကျောင်းပြီးခဲ့တာဖြစ်ပါတယ်။အသက်21နှစ်အရွယ်မှာတော့တောင်ကိုရီးယားဥပဒေအတိုင်းစစ်မှုထမ်းခဲ့ပြီးဖြစ်ပါတယ်နော်။သူ့ရဲ့ပွဲဥထွက်စကားကတော့2016ခုနှစ်ကထွက်ခဲ့တဲ့အိုဘားမန်ဖြစ်ပါတယ်။အဲ့ဒီစကားမှာအကောင်းဆုံးတက်သစ်ဆတရုတ်ဆောင်စုအတွက်စကားတင်စာရင်းဝင်ခဲ့ပါတယ်။အဲ့နောက်ပိုင်းမှာလည်းတခြားရုပ်သံဆက်လန်တွေမှာအရင်အနေနဲ့တရုတ်ဆောင်ပြီးတော့2019ခုနှစ်ကထုတ်လွှင့်ပြသတဲ့ School ဆက်လန်တွေမှာတော့ပထမဆုံးခေါင်းဆောင်မင်းသားအဖြစ်ပါဝင်ခဲ့ပါတယ်ပရိသတ်တွေရဲ့အားပေးမှုအပြည့်ရခဲ့တဲ့ Crash Landing on You ဆိုတဲ့ဇာတ်လမ်းတွဲမှာတော့ဒုတိယမင်းသားအဖြစ်ပါဝင်ခင်ရခဲ့ပါတယ်ဒုတိယမင်းသားဆိုပေမဲ့လည်းဇာတ်လမ်းတွဲမှာအားပေးသူပရိသတ်တွေအများအပြားရရှိခဲ့ပါတယ်အခုလက်ရှိမှာတော့ Mr. Queen ဇာတ်လမ်းတွဲမှာပါဝင်နေပါတယ်နော်Kim Jong-hun ကတော့တရုတ်ဆောင်နဲ့ပတ်သက်လို့အစိမ့်နစ်ပြီးတော့လှုပ်လေးရှိပါတယ်။စညုံမမပါပေမဲ့ရိုက်ကွင်းပေါ်ရောက်မှလက်တန်းတရားလို့တွေနဲ့တရုတ်ဆောင်လေးရှိပါတယ်။ဒါကလည်းဇက်လန်နဲ့ကွတိကြတာမလို့ဒရိုက်တာတွေကလက်ခံပြီးတော့သူ့ရဲ့လက်တန်းတရုတ်ဆောင်မှုတွေကလည်းလှုပ်ဖို့ကင်ဖက်တွေကြားမှာပြောဆက်မပြူရပါတယ်နော်။ဒါတော့လက်ရှိပြည်သက်တွေရဲ့အားပေးချစ်ခင်မှုကိုတခဲနဲ့ရရှိနေတဲ့ Mr. Queen ဇက်လန်တွေကခေါင်းဆောင်မင်းသားလေးKim Jong-hun နဲ့ပတ်သက်လို့အစိမ့်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်နော်။ဒီစီစဉ်နဲ့ပတ်သက်လို့အမားရီတွေပါခဲ့မယ်ဆိုလို့ရှင်လေသိခံနားလည်ပေးပါလို့တောင်းဆိုချင်ပါတယ်။နောက်စီစဉ်တွေမှာတိထက်ပိုကောင်းအောင်အများကြီးကြိုးစားပေးသွားပါအောင်မယ်။ Master မြန်မာရဲ့ကြီးစုသူတွေအနေနဲ့လည်းတခြားဘယ်နုပညာရှင်တွေရဲ့အကြောင်းကိုမျှဝေပေးရမလဲဆိုတာကိုအခုဗီဒီယိုရဲ့ comment အောက်မှာတောင်းဆိုသွားလို့ရပါတယ်။နောက်စီစဉ်မှာပြန်တွေ့မယ်နော်။ကျေးဇူးတင်ပါတယ်ရှင်။